ချင်းရှက်ထိန်များတဲ့ခါအိမ်တော်ဦးစီကိုကိုလက်ကိုတွေ့အချင်အပြုံးလို့ပြန်လို့ဝစားကိုကိုချစ်တဲ့ကလေးစိုးလေးဟာမင်္ဂလာခံမကြီးရဲ့လေမအိမ်တော်ဦးစီကိုကိုလက်ကိုတွေ့အချင်အပြုံးလို့ပြန်လို့ဝစားကိုကိုချစ်တဲ့ကလေးစိုးလေးဟာမင်္ဂလာခံမကြီးရဲ့လေမရှင်ကုန်တန်းစားကလေးလေးတယောက်ကိုစိတ်ညစ်